အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ဝါမနာပါခင်ဗျာကျွန်တော်ဒီနေ့ကနေစပြီး Microsoft လောမှာဖြစ်ပါတယ်ပရိသတ်သူလည်းကျွန်တော်ချိန်နေတဲ့ Subscribe ပြီးလုပ်ပေးကြပါခင်ဗျာကျွန်တော်ဒီနေ့ကနေစပြီး Microsoft ပြပါမယ်ကျွန်တော်ဗီဒီယိုအဆုံးထိလိုက်ပါကြည့်ရှုပေးကြဖို့တောင်းဆိုလိုက်ပါလာလာနဲ့မိုင်းတင်တွေ့ပြီမကြည့်တဲ့ဗီဒီယိုဝင်ကြည့်မိုင်းတင်အော်ဟောဖီလစ်လာမတိကတော့မျက်စိမှားပြီးတွေ့မိတယ်ချမစကလီတန်တိုင်းကြောင့်အဘာလည်းမှမရှိသေးဘူးဝင်နေအောင်ကလေးတည်တည်ရခုပြီးအေးရဆောင်းလာစိတ်နေပါမလို့လက်နဲ့လက်တမလက်တမကျွန်တော်ကလက်တမလက်မကျွန်တော်ကပစိန်ရှိရာလက်နဲ့ခုတ်တော့ကြာကျွန်တော်ကြည့်ရနော်ခဏလေးခဏလေးမာဝီတော့လုံးရတော့မဟုတ်တယ်တော့ဟီအော်မနာတော့တယ်လို့မနောတီလီခုံးလည်းမလောက်တတိအများကြီးခုံးတယ်မပြန်ပြန်လာနေရတာအပြင်းစရာကောင်းလို့တက်လာတတိခုံးမယ်ကျွန်တော်တတိအများကြီးခုံးเยเยเยตะคงมาเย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 ติติคงจาบาติติคงจาบาเฮติติคงจาบาเฮถ่ายมิโกตึกโกถ่ายมิโกซุปเปอร์มาซุปเปอร์มาตุนยาก็ได้มาส่วนติกโกยุชินก็ได้มาอเปญเนี่ยมาส่วนติกโกปะเซ็งนึกคงไม้ขวดเนี่ยมาสรแล้วติกโกละเนี่ยคงไม่ตู่ကြည့်လိုက်အဲ့ဒါကိုပဲကြည့်လိုက်ကွဲကွာမိုက်ခွတ်ဘလောက်တော့ easy ဖြစ်လဲပတ်စံတော့မကုန်ပစိန်ဝယ်မျိုးတော့ free easy အလေကနော် okay အလေကမိုက်ခွတ်ကအပြင်မှာဘာအပြင်လဲမိုက်ခွတ်တကယ်တကယ်ရောက်ဝင်ဘယ်လိုနေကြမလဲမသိဘူးအဲ့တော့တက်တီလက်နဲ့ပဲခုတ်တော့မိုက်ခွတ်တဲ့မှာအပြင်မှာဆိုရင်တက်တီကိုလက်နဲ့ခုတ်ကြည့်လိုက်နှစ်ချက်လောက်ပဲအထိုးကြည့်ကအပေါ်မပြောနှစ်ချက်လောက်ပဲလုံးကြည့်လိုက်ဟမ်လက်ရည်ရောင်းပြီးတော့တခါလေးစီးကမှတော့နေရမိုက်ခွတ်တဲ့ကိုကြည့်လိုက်လေဘူးတို့မိုက်ခွတ်တဲ့မှာဆိုရင်တကူလက်နဲ့ပဲခုတ်ခုတ်တကူခြေထောက်နဲ့ပဲခုတ်ခုတ်တကူဘာနဲ့ပဲခုတ်ခုတ်ဗျာ easy ပဲတကူဘာနဲ့ခုတ်ခုတ် okay ဘာနဲ့ကိုဘာလာလာ easy တကူဘာနဲ့ခုတ်ခုတ်မိုက်ခွတ်တဲ့မှာတကယ်လို့တော့မိုက်ခွတ်ရောက်သွားရင်လေမိုက်ခွတ်တဲ့ဝင်ကြည့်ဘူးဖြစ်သွားမလဲဆိုတော့ဟောငါမားနေပြီနဲ့တူတယ်နော်ဟုတ်တယ်ရေရေရေငါမားနေပြီမကြည့်ပြောပြမိုက်ခွတ်တဲ့မှာဆိုရင်တက်ကိုတလာတလာဟမ်ရောက်ကြမိုက်ခွတ်တဲ့ဒါတကယ်ကျွန်တော်အပြင်ကဘာသာဖြစ်နေကျွန်တော်လေ creative လုပ်ပြီးတော့ကျွန်တော်ကိုကျွန်တော်အိမ်လက်လာလေးတောင်းဆိုဘလူးဘလူးတင်နဲ့ထင်းကုန်းမတယ်မှာကျွန်တော်ရီးပြသွားတယ်ပါအယောငါအိမ်မာနေပြီယေဘလူးဒမ်ယောကွာယောဒီမှာလေဝင်ကျွန်တော် like and follow လေးလုပ်ပေးကြပါ like and followได้กันฟอลโลว์มาไลค์กันซับสไครบ์ด้วยนะมาลูกเนาะไลค์กันซับสไครบ์ลงไปจ้าบาลูกต้องสู่ไล่บาได้บรูโดอีบรูโดไปมาอย่างเท่าเดิมนะจนเลยบรูโดไม่ไปยามาไม่รู้สรุปอูเต็มไปแล้วบา
and little spion saw them. The EC name, but the one machine EC, bro. Hold them. Yeah, hold it. The real you and I. Can I talk? Pip lamb, can I lease up? Go me, pink on me, do that, pink on now. Yeah, him alone, Ellie. Yeah, bend on, bend on. Look up, my pink on me, pink on. I'm going to have time, you know, easy to do. Piam, oh, hold it, hold it, my TV. Yo, whoa. Yo, minga. Yo, to, yo, to. Oh, TV. Yo, yo, yo. Yo. Oh, I do them hope, yo. I do them homes. 第六少年们，一一后打了这个皮刀，第八个，皮皮皮，哎呦皮皮，哇，妈的逼，哟，第六，嗯，OK，哇，皮嘿嘿，OK，哇，皮嘿，还有阿东那个奥森，奥森，先奥森。 奥森，先，奥森，奥森，奥森，先别玩，他妈打的久了，打的久，久远，别，呀，啊，B B Pro，B Y B Pro，E C，不过来的啦，E C B C，OK，OK，OK。 那喏，接着，啊，我的空地皮，空地皮，空，啊，空，这个太迷糊，不是你们没有讲，平地路片段，啊叫，这个懒得么追嘛，这马上这个路在路，多少米路，三个三那哈的路来，保水的万一片。 保水的嘛，保水的嘛，保水的嘛，一批批，嘿，耶，大力，呀，没包过来，没包过来呀，来，没包过来，我包过来是对的，嗯，一些笔记，不，一些笔记，伢人要来，伢人要来，没老板的，当我爸的，俺家不讲说明的干，呀。 大鸡，大鸡，大鸡，呀，伢要拉皮喏，伢要拉皮皮，叫我皮，叫我皮，个，哎，你老皮少了，嗯，拉多皮，拉多，阿都没，弄啥子米都听嘛嘞， 能力强一边对吧没，能力强一边，哎呀都。 Chestu baru ini nama pita lah bapak. Jadi ada tiga bapak. Anu meter tak bapak sih.